Ali dorò, no? Mi chiamo io, Gustavo. Vieni qui, sai, vieni qui, sai. Mamma, mi metto, vieni qui, sai. ကျွန်တော်တော့နောက်ထပ်ဟိုခံအောင်မယ်လို့တော့ထင်တာပေါ့လေဒါပေမဲ့ဆောင်းကတော့ပြောပါတယ်အဲဟိုပေါ့နော် ICU ရဲ့ထည့်ပေးခြင်းကဒီညသုံးဖို့ပေါ့နော်လက်ပြန်လေတဲ့အဲ့ချိန်မှာပဲဟိုဖြည်းဖြည်းချင်းပဲည7:43မှာပေါ့နော်အကုန်လုံးအောက်ဆီဂျင်တွေရောနှလုံးပုံလုံးတွေရောပရက်ရှာတွေရောဖြည်းဖြည်းချင်းလေးပဲသွားသူကြပြီးတော့အိတ်နေနေပဲလို့ပဲဆုံးသွားတာအဓိကတော့ပေါ့နော်ကျွန်တော်တို့2019လောက်တည်းကပေါ့နော်အဲစစ်ကြီးရဲ့အချိန်မှာဒီတရက်ရွက်မှာပေါ့နော်ဟိုအကျိန်လေးလိုမျိုးအသေးလေးတစ်ခုရှိရေပေါ့နော်အဲဒါပေမဲ့အဲရုံကလေးကလည်းဆောင်းရတော့ပေါ့နော်ဘာမှလုံးဆရာတော့မလို့တော့ဘူးပေါ့နော်ဒီကဟိုခွဲလို့လည်းမရတော့ဘူးအသက်လည်းကြီးနေပြီဆိုတော့ဒီတိုင်းပဲဆက်ပြီးတော့ဆေးနေပဲခူပါပေါ့နော်ဆေးနေပဲခူပါဆိုတော့ကျွန်တော်လည်းဒီတိုင်းပဲဆေးနေပဲခူပါတော့ပေါ့ဆေးနေခူပါပြီးချိန်မှာလုံးခဲ့တဲ့လေးလလောက်ကပေါ့နော်လေးလလောက်ကအဲ့လိုအွားပေါ့နော်အဲရုပ်တရက်ပေါ့နော်အသားတွေဝါလာတာပေါ့နော်ကျွန်တော်တို့တော့အရင်တော့အွားအသေးဖြစ်ဘူးလေဆိုတော့အသေးအောင်တော့ဝါလို့ထင်တာပေါ့နော်အသေးအောင်တော့ဝါမပွင့်တဲ့လို့အဲစီယုံတွေပါတက်ပြီးတော့အွားခေအောင်ငန်းနေဖြစ်တာလို့ခေအောင်နေဖြစ်တော့စီယုံတွေပါတက်ပြီးတော့စစ်ကြည့်လိုက်တဲ့ခါကျတော့မှပေါ့နော်ဒီဟိုဟာအသေးကြီးကဆင်းတဲ့အစိတ်ကဘာဒီကင်ဆာအကျိတ်ကကြီးလာတဲ့အတွက်ကြောင့်ပိတ်သွားတာပေါ့နော်ပိတ်သွားပြီးမဆင်းနိုင်ဖြစ်တဲ့အတွက်ကြောင့်အဲမီနီအော်ပရေရှင်းပေါ့ဆိုင်ဦးလန်းချောင်းကြည့်ပြီးတော့အဲ့မှာဆီအောင်ကအဲဒီအစိတ်တွေပြန်ထွက်သွားအောင်ဆိုပြီးတော့ပိုင်နှချောင်းပေါ့နော်ပိုင်နှချောင်းပေါ့စတမ်လိုပဲပုံမှာပေါ့အဲ့ဒါလေးထည့်ပြီးလေတော့ကွာပြန်ကောင်းသွားတယ်ပေါ့နော်အဲဒါမဲ့ကျွန်တော်တို့ကင်ဆာလို့သိရတဲ့အချိန်မှာပေါ့နော်အဲဒါမဲ့ဟိုဒီကင်ဆာကတော့ဟိုခုလို့မရတော့ဘူးပေါ့နော် stage 4လည်းဖြစ်နေပြီဖြစ်တဲ့အတွက်ကြောင့်ပေါ့ဒါမဲ့ဟိုဟိုဒါမဲ့ဟိုပေါ့နော်ဒီဟိုခုတာတော့စီးနေတော့ထိန်းသွားလို့ရတယ်ပေါ့နော်အဓိကတော့ကျွန်တော်တို့အဖောက်ကိုဟိုနောက်ဆုံးချိန်ဒီကင်ဆာဆိုတော့ဟိုမနာမချင်တဲ့အဓိက easy ပေါ့ဖို့တော့ပဲကျွန်တော်ကအဲ့ချိန်မှာစဉ်းစားရတော့ပေါ့နော်စီယုံနေပဲတက်လိုက်တဲ့အချိန်ပြီးတော့ကျွန်တော်တို့အိမ်မှာပဲထားမယ်ပေါ့နော်ဘာလဲပြန်ကောင်းသွားပြီဒီအရောင်လဲအဖောက်တော့ပြီးမသိတာအဖောက်ကရိုးရိုးအစာရင်မကောင်းဘူးလို့ပဲအဲ့လိုပဲကျွန်တော်တို့ဟိုပြောထားတာပေါ့နော်ပြောထားတဲ့အခါကျတော့ဒိုင်းမဲ့အိမ်ပြန်ခေါ်သွားပြီးတော့ဒိုင်းမဲ့ဆက်ထားတာပေါ့နော်ပထမတစ်ခေါက်စီယုံတင်နောက်တစ်ခေါက်အိမ်ပြန်ရောက်လာတဲ့အချိန်ပေါ့နော်နောက်ပိုင်းအွားပေါ့နော်ဒီကင်ဆာဆဲကလည်းတပီပီနဲ့ပို့ပြီးတော့ဟိုခန္ဓာကိုယ်ဒီပြန်လာလဲပါမှာပေါ့လေအဲ့ခါကျတော့ तू ကအဲတခြားယောဂလေးပါအဲ့လိုဝင်လာတာပေါ့လေဟိုငိုရဲစီးကြိုလည်းရှိပြီအသက်လည်းကြီးပြီဆိုတော့ပေါ့နော်လူကြီးယောဂလေးကအဲ့လိုရှိရဆိုတော့ဟိုစားလဲတပီပီနဲ့မစားနိုင်တော့ဘူးပေါ့နော်မစားနိုင်တော့တဲ့အချိန်မှာအပုံသွေးစစ်ပြီးတော့နောက်ထပ်တစ်ခေါက်ပြန်တင်ရတာပေါ့နော် ICU ထဲမှာရောက်တဲ့အချိန်ပဲပေါ့နော်ရောက်တဲ့အချိန်မှာပဲလို့အဲသိမကြောက်အောက်ဆီဂျင်တွေပြန်ကြတော့အဓိကတော့ချွဲကြက်လို့ပေါ့နော်ချွဲဆုပ်ထုတ်တာလည်းအများကြီးပဲအဲ ICU ထဲရောက်တဲ့အချိန်မှာပေါ့လေအဲချွဲဆုပ်ထုတ်ပြီးတော့ကိုယ်အသက်ရှူပိုက်တက်ထားတာပေါ့လေအသက်ရှူပိုက်တက်ထားပြီးတော့ကျွန်တော်ကတော့နောက်ထပ်ဟိုခံအောင်မယ်လို့တော့ထင်တာပေါ့လေဒါပေမဲ့ဆောင်းကတော့ပြောပါတယ်ဟိုပေါ့နော် ICU ရဲ့ထည့်ပေးခြင်းကဒီညသုံးဖို့ပေါ့နော်လက်ပြန်လေတဲ့ဘယ်လိုပြောသူကတော့အဖွားကိုကြည့်ပြီးပေါ့နော်ဟိုအကုန်လုံးကြည့်ကြည့်ရသူကဘာမှတိတ်ပြီးတော့အလုံးမလုံးတော့ပေါ့နော်ဖြည်းဖြည်းချင်းကျသွားပြီပေါ့နော်သူတို့ဒီ pressure ရပိုင်းကျတော့လေဒီ pressure တက်တက်ဆီးဆိုလို့ရှိရင်သူတို့ dose 3မျိုးရှိရပေါ့နော် final dose တိကိုရောက်သွားပြီပေါ့နော် final dose ထိုးပြီးရဲ့အချိန်မှာကိုမရတော့ပေါ့နော်သူတို့လည်းလွတ်တက်နိုင်တာတွေအကုန်လုံးလုတ်ပြီးပါတယ်ဆရာဝန်တွေလည်းအချိန်မှာပဲအဖွားကြည့်ကြည့်မယ်ည7:43မှာပေါ့နော်အကုန်လုံးအောက်ဆီဂျင်တွေရောနှလုံးပုံလုံးတွေရောပရက်ရှာတွေရောဖြည်းဖြည်းချင်းလေးပဲသွားသူကြပြီးတော့အိတ်နေနေပဲလို့ပဲသုံးသွားတော့ခွာကောင်းအောင်ရောက်မှာပါခွာဟိုပြပြလဲနေတတ်တယ်ဟိုစိတ်လဲရှင်းတယ်ပေါ့နော်ကျွန်တော်ခွာအတွက်လဲအဘွားရှိနေစင်းတော့လဲအဘွားအမြဲတမ်းကောင်းမှုကုသိုလ်တွေလုပ်ပေးတယ်ရဲလူတန်းတယ်ပေါ့နော်ခွာအမြဲတမ်းလူတယ်ဒီတော့ကြောင့်ဖွားတော့ခေါင်းရမှာရောက်မှာပါ